မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ကြောက်ခေအာနာရှင်ဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းလေတက်တီထောင်ခဲ့သည့်86နှစ်မြောက်အထိမ်းအမှတ်ဖြင့်နေပြည်တော်လေဆိပ်မှပြုလုပ်ခဲ့သည့်ခန္ဓာတွင်အာနာသိန်းစေကောင်းဆောင်မယောင်လိုက်မှလေရင်မှုများ၏စွမ်းဆောင်ရည်မြင့်မားစွာဖြင့်ထိထိရောက်ရောက်ရန်သူကိုချီးမွမ်းနိုင်ခဲ့သည့်အတွက်ဂုဏ်ယူကြောင်းချီးကျူးပြောဆိုသွားခဲ့ပါတယ်လိုအပ်သောလက်နက်ပစ္စည်းများကိုလည်းထောက်ပံ့ပေးသွားမည်ဟုဆိုပါရယ်ထို့သို့မြောက်ထိုးပင်ကော်အပျော်များဖြင့်သွေးကြွလာနေတဲ့လေတက်ဟာတနင်္လာနေ့တွင်မင်းကင်းမြို့နယ်မတ်တော်ရွာမင်္ဂလာဆောင်အခမ်းအနားအားလွန်စွာပြင်းအားကောင်းသောဘုံဖြင့်တိုက်ခိုက်ခဲ့ရာတိုက်ဆုံးသူအရေအတွက်သည်မူလခံမှန်းခဲ့သည့်ခုနှစ်ဦးမှယခုခါ28ဦးထိတိုးလာပြီးဖြစ်သည်ဟုကေဇေးအဖွဲ့များ၏အပြောကိုကိုးကားပြီးမြန်မာနောင်သတင်းမှရေးသားထားပါရယ်လေရင်မှုများအလုံးလေမင်းအောင်လိုင်ဤကြော့ခွင်းထဲမှာရှင်မှုရင်စိတ်ရဆုံးမှုများမကျူးလွန်ဘူးသူမရှိသလောက်ဖြစ်နေပါတယ်မင်းအောင်လိုင်ကထို့သူဂရီပေးသွားတော့လေနိုင်ငံတကာလေတက်သမိုင်းမှာစွန်ဦးတီထွင်သူအဖြစ်မှတ်တမ်းဝင်လာအောင် F12 လေရင်ပေါ်မှာဘုံအမျိုးအစားကြောက်တုံးများပင်ပြစ်ချလာ၍ဘုံအစားကြောက်တုံးများပင်ပြစ်ချလာရ၍ခရစ်စတိုဖာဟင်ချင်တခါကပြောခဲ့မှုတဲ့ကြောက်ခဲအာနာရှင်ဆိုသည့်ဇကာအားဟုတ်မှန်ကြောင်းတက်တည်ပြနေသလိုဖြစ်ခဲ့ရသည်ဟုစီရေးသူတွေတဦးဖြစ်သော David Scottဒေးဗစ်စ်ကော့မာတီဆန်မှအေရှာတိုင်းမှာရေးသားထားပါတယ်။လေလာသူများခံမှန်းခဲ့ကြသလိုရုရှားမှယူကရိန်းအားကျူးကျော်တိုက်ခိုက်လာမှုကြောင့်စစ်ကောင်စီလက်တက်သည်လေယာဉ်များပြုပြင်ထိန်းသိမ်းရေးနှင့်အပိုးပစ္စည်းများရရှိရေးတွင်အခက်အခဲကြုံရတော့မည်ဆိုသည်မှာမှန်ကန်မှုမရှိဘဲတိတိတသာထိခိုက်ခဲ့ခြင်းမရှိသည်ကိုတွေ့နေရသေးသည်ဟုဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရယာယီသမရာကြီးဒူဝါလက်ရှိလာမှကုလနှင့်နိုင်ငံတကာ၏စီးပွားရေးတန်ခတ်မှုများသည့်မြို့သူများမထီရောက်တော့ကြောင်းနှင့်တရုတ်အိန္ဒိယနှင့်ထိုင်းအိန္ဒိချင်းနိုင်ငံများမှမြန်မာပြည်သူများအပေါ်ကြားရောက်နေသောဘေးဒုက္ခများအတွက်ထိထိရောက်ရောက်ကူညီပေးကြပါရန်မေတ္တာရက်ခံလိုက်ပါသည်ဩစတြေးလျနိုင်ငံကင်ဘာရာမြို့မှာဩစတြေးလျနိုင်ငံသားဝင်ကြီးမစ္စတီပန်နီဝေါင်းနှင့်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနိုင်ငံသားဝင်ကြီးဒေါ်စမအောင်တို့တွေ့ဆုံဆွေးနွေးခဲ့ကြပြီးမြန်မာပြည်သူများအတွက်ဩစတြေးလျမှကူညီပံ့ပိုးပေးနိုင်မည့်လမ်းကြောင်းများရှာဖွေနိုင်ရေးအတွက်လည်းပါဝင်သည်ဟုအန်ယူဂျီကသတင်းထုတ်ပြန်ပါသည်။ဩစတြေးလျအစိုးရမှအန်ယူဂျီအားစတင်အတိမဲ့ပြုလာသည့်သဘောဆောင်နေ၍တန်တမန်ရေးရအောင်မြင်မှုရလာခဲ့ခြင်းလည်းဖြစ်ပါသည်။တနင်္လာနေ့ကပြုလုပ်သောအန်ယူဂျီနှင့်ပူရဲသတင်းစာရှင်းလင်းပွဲမှာစီးပွားရေးပညာရှင်ရှောင်းတာနေမှစစ်ကောင်စီသည်ဒေါ်လာကိုလက်နက်ဝယ်ယူရန်အတွက်သာရသလောက်လက်ကုံနိုင်နေခြင်းဖြစ်သည်ဟုပြောသွားခဲ့ပါသည်။ယခုခါစီးပွားရေးလုပ်ငန်းရှင်ကြီးများအဖို့မိမိတို့အလဲဘယ်တော့ရောက်မလဲဟုသောအတွေးဖြင့်အိတ်မပြောသောညများရှေးကြားလာနေရပြီဖြစ်ပါသည်။ထို့သတင်းစာရှင်းလင်းပွဲတွင်အန်ယူဂျီစီမံဘဏ္ဍာရေးဝန်ကြီးဦးတင်ထောနိုင်မှအမေရိကန်အစိုးရထိန်းချုပ်ထားတဲ့ပြည်သူဘဏ္ဍာငွေဒေါ်လာ1ဘီလီယံအားပြန်လည်ရရှိရန်ပမောက္ခရှောင်းတာနှင့်ဦးဆောင်ကြိုးပမ်းနေသည်ဟုထုတ်ဖော်ပြောဆိုသွားခဲ့ပါသည်။ယခုကဒေါ်လာတန်360ကန်ပင်အတိုးရှိနေသည်ဟုခန့်မှန်းထားပါသည်။အနည်းဆုံးအတိုးကိုထုတ်သုံးနိုင်လင်းပင်အတော်အကျိုးရှိမည်ဖြစ်ပါသည်။တရုတ်သည်နေကြားဆောင်ဒေတာမှာတရားမဝင်ရာဇဝတ်ကိုင်းများကိုနှိမ်နှင်းလာနေ၍မန္တလေးရှိကြောက်စိမ့်ဈေးကွက်သည်လည်းရပ်တန့်သလောက်နီးနီးဖြစ်နေပြီးအခွန်များဆုံးရှုံးနေရပြီဟုအေရဝတီသတင်းမှဖော်ပြထားပါသည်။တဖက်တွင်ဘိန်းဆိုင်ပြိုထုတ်လုပ်မှုသည်2023တွင်18ရာခိုင်နှုန်းထိုးလာပြီးစိုက်ပျိုးမြေစတူရန်မိုင်182မိုင်အထိရှိလာပြီးဟုကုလမှုရေးစင်းနှင့်မှုကင်းရုံးမှသတင်းထုတ်ပြန်ခဲ့ပါသည်။မင်းအောင်လိုင်သည်လက်ရှိအခြေအနေများမှယုံထွက်နိုင်စွမ်းမရှိဖြစ်နေပြီးအတွင်းမှ၎င်းအားစန့်ကျင်ရသည့်အင်အားလည်းမရှိဖြစ်နေပါသည်။တရုတ်သည်စစ်ကောင်စီအားအဆောင်ရှောက်ပုံစံမျိုးဖြင့်ခေါင်းထောင်မလာနိုင်အောင်ထိန်းထားပြီးတဖက်မှာလည်း၎င်းတို့ရင်းနှီးမြှုပ်နှံမှုများထိခိုက်လာသည့်အထိအခြေအနေများထိမနိုင်သိမ့်မရအဖြစ်ကိုအယောက်မခံရေးဆိုသည့်မူကိုကျင့်သုံးလျက်ရှိပြီးပရိပက္ခရှေ့ကြလာသည့်နှင့်အမျှစူပါပါဝါတို့တဖန်အစချီလာနေတဲ့စစ်ရေးတိုက်ပွဲကြီးရဲ့တဆင့်ခံစစ်မြေပြင်ဖြစ်လာနိုင်သည်ဟုဘာတေးလီတနာကအေရှာတိုင်းမှရေးသားထားပါသည်ထို့သို့တကယ်တမ်းဖြစ်လာမည်ဆိုကတဖြည်းဖြည်းနဲ့စိုးဝါလာနေတဲ့ပြည်တွင်းစစ်ကြီးကိုအဆုံးဖြတ်ပေးလာနိုင်မည်ဟုဆိုပါရယ်။ချင်းမိုင်တွင်အီယာမအမေရိကန်၏ကောင်စစ်ဝုံယုံချုပ်ကြီးပေါ်ထွက်လာမှုသည်လည်းဒေသတွင်းကြားဖြတ်နားထောင်မှုအပါအဝင်တော်လှန်ရေးလုပ်ငန်းများတိုးချဲ့ပြီးရုရှားတို့၏ခြေလှမ်းတွက်လာနေမည်ဟုစောင့်ကြည့်သွားရန်ဖြစ်သည်ဟုယုံကြည်နေကြပါရယ်။ယခုအခါရခိုင်ပြည်နယ်ရှိငပ်ပလီကမ်းခြေအပန်းဖြေစကန်ရှိရာတန်တွဲမြို့အနီး1ကီလိုမီတာအကွာသို့ရခိုင်တော်လှန်ရေးတပ်များကချင်းကပ်လာနေကြပြီဖြစ်ကြောင်းသိရှိရပါရယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပခုတ်ကူတပ်မ101စစ်ကြောင်းကိုဒရုန်းဖြင့်ဘုံအလုံး90ကျော်ကျဲချမှုစစ်တပ်ဘက်မှ10ဦးသေဆုံးပြီးအလောင်းများတည်၍တပ်ပြန်ဆုတ်ခွာသွားတဲ့သတင်းကိုတင်ဆက်ပေးပါမယ်။
မကွေးတိုင်းပခုတ်ကူမြို့အခြေဆိုင်တမတရားတမထွက်လာတော့အကျန်းဖက်စစ်တပ်စစ်ကြောင်းကိုဘုံဒီအလုံး50ကျော်ကျေးချတိုက်ခိုက်ရာစစ်ဘက်မှဆေးဦးတည်ဆောင်ပြီးစစ်သားအလောင်းများနဲ့တရားရသူများကိုဆောင်များဖြင့်ထုတ်ယူ၍စစ်ကြောင်းပြန်ဆုတ်သွားကြောင်းပါမတိလက်နက်ကြီးပြောကြားတက်ခွဲမှာတာဝန်ရှိသူတအုပ်ကပြောဆိုပါရယ် ဇွန်လ3ရက်နေ့လေးရက်မှာပခုတ်ကူမြို့တမတရားတမထွက်လာတော့ရိတ်ခါက73စီနဲ့ရှေ့ပြေးစစ်ကြောင်းကိုတော်လန်ရေးတပ်ဖွဲ့များကဒရုန်းဖြင့်နှစ်ရက်ဆက်ဘုံဒီအလုံး50ကျော်ကျေးချတိုက်ခိုက်ခဲ့ပြီးရိတ်ခါရင်တန်းနဲ့အကျန်းဖက်စစ်တပ်စစ်ကြောင်းကိုပါဘုံဒီများထိမှန်ခဲ့ပြီးစစ်တပ်ဘက်မှဆယ်ဦးတေဆုံးပြီး40ဦးထပ်မင်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်ရှေ့ပြေးစစ်ကြော
ကျောင်းမှာတိုင်ပွဲဖြစ်ပွားခြင်းမရှိသောအကြောင်းကိုစောင့်နေတဲ့ထုတ်ပေါ်ပြီးတည်သွားတယ်။ဒဏ်ရာရတာကသုံးဆယ်ကျော်၄၀နီးပါးရှိတယ်ဟုဖာမတီလက်နက်ကြီးပြောကြားတပ်ဖွဲ့မှတာဝန်ရှိသူကပြောကြားပါတယ်။ အဆိုပါအကျန်းဖက်စစ်တပ်စစ်ကြောင်းဆုတ်ခွာသွားပြီးနောက်တိုင်ပွဲဖြစ်ပွားခြင်းမရှိသောကဲမြင့်ကုန်းရွာကိုအကျန်းဖက်စစ်တပ်ကလေးကြောင်းဖြင့်ပုံကျဲတိုက်ခိုက်ပြီးကလေးငယ်များပါဝင်ပြည်သူ၄ဦးသေဆုံးကပြည်သူ၂၀ကျော်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။ဇလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စကခတက်မှုဘုံမှုချုပ်မင်းမောင်ကိုထောင်ဆယ်နှစ်ချတဲ့သတင်းကိုတင်ဆက်ပေးပါ
Bomujo Mimau are sick on Siga, Majadi, Kinsha Pintry, Town Tensen, it's how my lights out this year, Bari. Yawani now Mohammed don't wear it, the same Nikon, Sissing Yetri, Dina Gugemu, Laugan Satana Joma, Bumujo Chau, Lenna Tai and Sunri Singa, Laganga, Lenna Matabe, Kantami, who the Bora Bigger the Dre, Sick on Siga, Sakaka, Demu, Pisale, Kantagabi, Lenna Tai and Sumpiagetti, Sam Bumujo, Nau, Pansi Sisiga, Town Daniti, Demia, Tameke Bari. Now, Gaim, you are MNDA, White Pepe, so Tajima, Sitakado, Pessin Lise, DSC Lise, Townsend, Bumujo, Mimoundi, Lenna Matabe, Tepwe, Wing, Tongyang, Aze, Johnny, Point Nit, Tongyang, Ninis, the Kando, Sokabina, Layan Kosan, Dossi, Hajim Yapin, Tayam Yoshi, Ametose, Don Chilin, Tayendo, Toya, Bubanga, Dupia, Tishiavari. Tuna Nalangeta, Mila Patama Bama, Bumujo, Mima, Pensi, Sisi Gabi, Shakuka, Sikong Yoma, Town Dance, and it, Tamalaita. တရင်ရှင်မြတ်တို့ကပြောပါတယ်ဘုံမှုကြောင့်မင်းမောင်အားအမေမရပဲစကန်းဆုံးခွာမှုဖြင့်တောင်းတန်းစနစ်ချမှတ်ခဲ့ခြင်းဖြစ်နိုင်တယ်လို့ဟိုပန်ဒေတာမှတာဝန်ကြားခြင်းကစာပြန်လုပ်ငန်းရှင်များထံမှလက်ယူသည့်ဆိုသည့်အချက်လဲပါဝင်နိုင်ကြောင်းစစ်ဘက်တရင်ရှင်မြတ်ကတုံ့တက်ပြောဆိုကြကြောင်းသိရှိရပါတယ်2023ခုနှစ်နိုဝင်ဘာလ28ရက်က စစ်ကောင်စီဟာမကြသေးမီရပ်ပိုင်းကနေပြည်တော်တိုင်းစစ်ဌာနချုပ်နှင့်ကံယူရန်တိုင်းစစ်ဌာနချုပ်တို့မှစစ်တိုင်းမှုများအပါအဝင်စစ်ဗိုလ်ချုပ်တချို့အားအပြောင်းလဲပြုလုပ်ခဲ့ကြောင်းအေအာရီသတင်းရှင်းပြများထံကသိရှိရပါသည်နေပြည်တော်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်စောတန်းလိုင်အားတိုင်းမှုရှာလူမှအနာပေးကအရန်အရသို့ပြောင်းလဲပို့ဆောင်လိုက်ပြီးကံယူရန်တိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ